Goat Simulator ဂိမ်းထဲမှာရာသီဥတုပြောင်းဒီနေ့ပြောပြမှာဖြစ်ပါတယ်စီတီလေးတော့အရင်ဆုံးရောက်လာပြီဆိုလို့ရှိရင်ပေါ့နော်ဒီနားမှာရှိရဲ menu လေးကိုနှိပ်ပါမယ်ပြီးတော့ရှင်ဒီမှာ weather လေးကိုတွေ့မှာပဲအဲ့ဒါလေးကိုနှိပ်လို့ရပါတယ်ပြီးတော့ရှင်အခုချိန်လို့ရပါပြီပေါ့နော် wet road ဆိုတာကျတော့ဆွတ်ဆွတ်သောလမ်းပေါ့နော်ဆွတ်ဆွတ်သောလမ်းလို့ဆိုလို့ရှိရင်အဲ့ဒီ wet road လေးကိုနှိပ်လိုက်ပါအဲ့ဆိုရင်လမ်းပေါ့နော်နည်းနည်းအဲ့လိုချောမွေ့သွားမယ်ပြီးလို့ရှိရင်ဒီမှာ cloudy အဲ့ cloudy ကကြတော့ဘာဖြစ်လာလဲဆိုတော့တိမ်ထူတာပေါ့နော်မကြည့်လိုက်cloudy နှိပ်လိုက်ပြီဆိုရင်အဲ့လိုမျိုးဖြစ်သွားရောပြီးတော့ရှင်နောက်တစ်ခုက little rain အဲ့ little rain ကဘာပြောချင်တာလဲဆိုတော့မိုးဝါးလေးများကျလာတာပေါ့နော်ဒီလိုမျိုးကွာအဲ့ဒါပြောချင်တာဒါမှမဟုတ်ရိုးရိုးမိုးရတယ်ဆိုရင်ဒီက rain ကိုပဲနှိပ်လိုက်ပါဒါမှမဟုတ်မိုးအရမ်းရတယ်ဆိုရင်ဒီကဟာလေးနှိပ်လိုက်ပါပြီးတော့လို့ရှိရင်အဲ့ဒါတွေဘာမှတစ်ခုမှမလုပ်ချင်တော့ဆိုရင်ဒါဒီကြက်ကြက်ကလည်းနှိပ်လိုက်တာပေါ့နော်အဲ့ဒါအကုန်လုံးပြရှင်းသွားပါပြီပြီးရှင်နောက်တစ်ခုကကျတော့ snow one အဲ့ဒါကျတော့ snow ဖြစ်တာပေါ့နော်နှင်းကြတာနောက်တစ်ခုကကျတော့ snow two ပေါ့နော် snow two ကြည့်လိုက်ရှင်နှင်းကြတာပေါ့ဖြစ်ပါတယ်ပြီးတော့ရှင် snow filter ဆိုလို့ရှိရင်ဒီလိုမျိုးဖြစ်တာပေါ့နော်ပြီးတော့ရှင် snow storm filter ကြတော့ပါနှင်းမုန်တိုင်းပေါ့နော်နှင်းမုန်တိုင်း filter ပေါ့နော်အဲ့ဒါမှကွာအဲ့လိုမျိုးနှင်းတွေကိုဖုံးနေတယ်ဆိုလို့ရှိရင် snow cover နှိပ်လိုက်ပါနှင်းဖုံးအောင်ပြီးနေဒီမှာ level ပြထားရပေါ့နော် city လေးကကြတော့အဆုံးထိလုပ်မယ်ကွာ level 60လုပ်လိုက်မယ်အဲ့ဒါဒီလိုမျိုးဖြစ်သွားလိမ့်မယ်ဒါက level 6အထုံးထိဘာလို့ရှင် city လို့ကအကုန်လုံးပြန်ဖြတ်ချင်တယ်ဆိုရင်ဒီကချက်ချီကပဲထပ်နှိပ်လိုက်ပါပွားလို့ရှင်ဒီလိုမျိုးပေါ်လာလိမ့်မယ်ဒါပေမဲ့နှင်းနေရတော့ဖုံးနေလိမ့်မယ်ဒါပေမဲ့နှင်းအောင်မဖုံးချင်လို့ဆိုလို့ရှိရင် snow cover လေးကိုပြန်ဖြုတ်လို့ရပါတယ်ပေါ့နော်အားလုံးအတာမန်တိုင်းဖြစ်သွားလိမ့်ပါပေါ့နော်လို့ရှိရင်ဒီအောက်မှာတွေလည်းရှိရအများကြီးပဲဒါရဲကြတော့ဗါဒီနှစ်ခုကကြတော့ simple fog နဲ့ real fog ပေါ့နော်အဲ့ဒါကြတော့မြူတွေကြတယ်လို့မျိုးကွာအဲ့လိုမျိုးဟာပြောချင်တာပေါ့နော်ကြိုက်တာနဲ့ကြည့်ပါကြိုက်တာလုပ်ကြည့်ပါပေါ့နော်ကဲဗီဒီယိုလေးလည်းအဆုံးထိကြည့်ပေးရတဲ့အားလုံးကျေးဇူးတင်ပါတယ်ပေါ့နော် like and subscribe လေးလုပ်ခဲ့ပါဗီဒီယိုလေးကိုနှက်သက်ပါတယ်ဆိုလို့ရှိရင်